င်္ဂလာပါရှင်ဒီနေ့ဆရာ KT ရဲ့ Tribute Night Live Show အတွက်ကို Meldu ရောညီကောင်မတွေကကွန်ပျူတာပြည့်စုံပေးมาဖြစ်ပါတယ်အဲ့တော့ဒီနေ့မှာနေနေတချင်းချက်ဖို့ဆိုပါမယ်ဆိုတော့ဒီချင်းချက်ဖို့အတွက်ကိုအရင် stress ဖြစ်ပါတယ်ဘာလို့လဲဆရာရဲ့တချင်းတွေကအရင် masterpiece ချင်းတွေဖြစ်တယ်နောက် astrology တွေဆိုတာချင်းတွေဖြစ်တဲ့အတွက်ကိုပြန်လည်ပြီးတော့တည်ဆွဲရတဲ့အခါမှာအင်မတန်ဝါ stress ဖြစ်စီပါတယ်အဲအခု make up လည်းလိမ့်ပြီးသွားပြီဆိုတော့ဓာတ်ပုံသွားရမယ်ဓာတ်ပုံရပြီးသွားရင် show ပေးသွားမယ်နော် let's goStress. Jen dying, tunes are sounding low, Johnny Ro. Ten she dying, babe, we dance so yes, and I.ဖဖူးဆိုနေပြီပေါ့နော်။မဗီတာပေးဆိုနေပြီဆိုတော့ကဲတက်ရအောင် Let's go. ဒီလိုနေ။ဒီနာနဲ့ဆိုမလားတဲ့။ဒါလည်းမလို့ကြောက်ပါဘူး။ဟောလေဒီပေါ့ကမာလေး။ကဲအမအမရဲ့နာမည်လေးပေးဆက်ပေးပါ။အာဆိုတာနဲ့ဂျူလီယာပါ။ဂျူလီယာ။ဂျူလီယာ။ဂျူလီယာကိုဂျူလီယာကို။ကဲမလေးရှားနာမည်လေးမလေးရှားနာမည်လေး။အမသယုတ်နာမည်ကစူပါဟွာ Yeah, in.